ရှင်ဖေဟာဒီနေ့သားမေကြီးမွေးနေ့ပါဒါစပယ်ပဲမြန်မြန်ရောင်းပြီးအမေကြီးကိုအချိန်မီမွေးနေ့တော်လို့ပေးနိုင်ပါစေဖေဟာตาลูกเดียวหาโกอปอมะก้องแจ่นตัวดิชิตอตาวันมะเน่เน่ไอ้ดิมะก้องหมู่ดิตาบัวอะด้วยปฐมะซงติงงานซาผิดเดဆိုတာလက်ကဖြစ်သွားတာပဲအဲ့ဒါကိုလက်ကမဖြစ်အောင်အချိုးရှိတဲ့နေရာမှာပြန်သုံးလိုက်ပါ
ဒါနဆိုတာပေါ်များမှာလောက်ရတာမဟုတ်ပါဘူးရှိတာလေးနဲ့ကိုဆန္ဒလေးရောလူတန်းလိုက်ကမှာဒါနအစ်ဖြစ်မှာလေးမပြင်းပါလားအေးမပြင်းနေတာတော့ဘယ်ယူမွေးနေတော့လုပ်ပေးဖို့အေး